Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဗီဒီယိုလေးကတော့မမင်တို့အကုန်လုံးကိုမပန်ကဟော့ပေါ့ချက်ကျွေးတဲ့ဗီဒီယိုလေးပဲဖြစ်ပါရဲ့ရှင်အားလုံးပဲဗီဒီယိုလေးကိုလိုက်ကြည့်ပေးကြပါအောင်ရှင်အခုဆိုရင်တော့မပန်ကဟော့ပေါ့တဲ့ထဲမဲ့အကင်လေးတွေကိုရေခဲတက်တာတွေကနေထုတ်နေရပဲဖြစ်ပါရဲ့ရှင်ဒါလေးတွေကတော့ဟော့ပေါ့တဲ့ထဲမဲ့အကင်တုပ်လေးတွေပါအခုဆိုရင်တော့အကင်လေးအကုန်လုံးကိုစလုံးလေးကိုဖောက်တယ်လို့ပြီးသွားတဲ့အနေအထားလေးပဲဖြစ်ပါရဲ့ရှင်အကင်လေးဆိုလို့ရှိရင်လည်းအစုံပါပဲဝတ်မှုလုံးလေးလည်းပါပါရဲ့ရှင်မမစင်ကတော့အချင်းဆက်ဖို့အတွက်ငရုတ်သီးစိမ်းလေးတွေကိုညှက်နေပါရဲ့ရှင်ရုံလေးကင်လာတာကတော့အချင်းလေးကိုထဲမဲ့နန်းနန်းပြီးညှက်ပြီးသားလေးပဲဖြစ်ပါရဲ့ရှင်အခုဆိုရင်တော့ဟော့ပေါ်နဲ့တွဲစားဖို့အတွက်အချင်းလေးလည်းဆက်လို့ပြီးသွားပါပြီရှင်အခုဆိုရင်တော့မပန်ကဟော့ပေါ်တဲ့ထဲဖို့ပန်းကော်ပီစိမ်းလေးနဲ့ပဲပြားလေးကိုလှီးနေပါရဲ့ရှင်ဒါလေးကတော့ပန်းကော်ပီစိမ်းလေးလှီးပြီးတော့အနေထားလေးပါမမနဲ့ဒီလှီးနေရလေးကတော့ဟော့ပေါ်တဲ့ထဲဖို့အတွက်ရုံမနီတီနုနုလေးပဲဖြစ်ပါရဲ့ရှင်ဒါလေးကတော့ဟော့ပေါ်တဲ့ထဲမဲ့မှုလေးတွေပါဒါလေးကတော့မော်လာဦးနီလှီးပြီးသားလေးပဲဖြစ်ပါရဲ့ရှင်ဒါလေးကတော့ဟော့ပေါ်တဲ့ထဲမဲ့ကြောက်လေးတွေကိုတန့်စင်နေရပဲဖြစ်ပါရဲ့ရှင်တန့်စင်ပြီးသားကြောက်လေးတွေကိုမမင်းထက်ကတော့အခွန်လေးတွေမှာနေပါပြီရှင်မမင်းဖိကိုင်းနာတာကတော့ကျနရွက်6လေးပဲဖြစ်ပါရဲ့ရှင်ဒါလေးကတော့ကျနရွက်လေးတွေကိုရေစိမ်ထားတဲ့အနေထားလေးပါအခုဆိုရင်တော့ဟော့ပေါ်ဆက်ချက်ဖို့အတွက်မပန်ကအကင်လေးတွေကိုစပြီးပြုတ်နေပါပြီရှင်ပြတ်ပြီးတော့တဲ့အကင်လေးတွေကိုမမင်ဖိရနေပြီးတော့အခုရေစစ်နေတာပဲဖြစ်ပါရဲ့ရှင်မပန်အခုချက်နေတဲ့ဟင်းအိုလေးကတော့ဟော့ပေါ်တဲ့ထဲမဲ့ဝက်3တက်သားအိုလေးပဲဖြစ်ပါရဲ့ရှင်ဒါလေးကတော့ဟော့ပေါ်တဲ့ထဲမဲ့ဝက်3တက်သားလေးတွေပါဒါလေးကတော့ပြုတ်ပြီးသွားတဲ့အကင်လေးပဲဖြစ်ပါရဲ့ရှင်ပြုတ်ပြီးသွားတဲ့အကင်လေးတွေကိုမမင်ဖိနဲ့မမင်စင်ကနေပြီးတော့ကကြီးလေးနဲ့ညှက်ပါရဲ့ရှင်အကင်ညက်နေတဲ့မမင်ဖိနဲ့မမင်စင်ကိုမင်ထက်ကနေပြီးတော့ဗီဒီယိုလေးလည်းရိုက်ပေးနေပါသေးရဲ့ရှင်မပန်ညှက်နေတာလေးတွေကတော့ပဲပြားကြောင်လေးပဲဖြစ်ပါရဲ့ရှင်အားလုံးအစင်းနဲ့ဖြစ်သွားတဲ့အခါမှာတော့မမင်တို့ကနေပြီးတော့အသီးရွက်လေးတွေကိုစပြီးတော့ချက်ပါရဲ့ရှင်အခုဆိုရင်တော့ညပိသားအကင်လေးတွေကိုဟော့ပေါ်စပြီးတော့ချက်တော့မှာပဲဖြစ်ပါရဲ့ရှင်ဒါလေးကတော့ဟော့ပေါ်အနှစ်ထုတ်ထည့်နေတဲ့အနေထားလေးပဲဖြစ်ပါရဲ့ရှင်မြင်ုံနဲ့တင်အရင်စားကျင်စရာကောင်းနေပါပြီရှင်ဒါလေးကတော့နောက်ဆုံးချက်ပြီးသွားတဲ့အနေထားလေးပဲဖြစ်ပါရဲ့ရှင်အခုဆိုရင်တော့မမင်တို့ကစားဖို့အတွက်ပကံလေးကိုထည့်နေပါပြီရှင်ဒါလေးကတော့ရေပွဲလေးတွေပါရေပွဲလေးတွေကိုပကံလေးကိုထည့်နေတာပဲဖြစ်ပါရဲ့ရှင်ဒီဘက်ကတော့အကင်အိုးလေးပဲဖြစ်ပါတယ်မမင်းနေအားလုံးကလည်းပကံလေးကိုင်ပြီးတော့ပို့ကိုစီပေးနေကြပါရဲ့ရှင်ဒါလေးကတော့မမင်းနတီလေးပဲဖြစ်ပါတယ်ဒါလေးကတော့မမင်းရုံးလေးပါရှင်ဒါလေးကတော့မမင်းစင်မဲဖြစ်ပါရဲ့ရှင်ဒါလေးကတော့မမင်းဖိလေးပါဒါလေးကတော့မမင်းအဆက်လေးပဲဖြစ်ပါရဲ့ရှင်ဒါလေးကတော့မမင်ကိုဟိမဲဖြစ်ပါရဲ့ရှင်ဒါလေးကတော့မမင်ထက်လေးပါအခုဆိုရင်တော့မမင်တို့အားလုံးကဟော့ပေါ်စားပြီးတော့စားနေကြပါပြီရှင်ရုံရုံလေးကလည်းဟော့ပေါ်ကြိုက်တဲ့သူဖြစ်တဲ့အတွက်အားရပါရစားပါရဲ့ရှင်မမင်တို့အားလုံးကစားနေရင်းနဲ့လည်းဗီဒီယိုလေးရိုက်ကြပါသေးရဲ့ရှင်အရန်စားကောင်းလို့တယောက်ကို2ပတ်ကန်အောင်စားခဲ့ပါရဲ့ရှင်ဒါလေးကတော့မမင်းတို့ဆင်ရှိဘူးမီတာစုရဲ့ group video လေးပဲဖြစ်ပါရဲ့ရှင်အားလုံးပဲပပနောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်ကောင်းဆုံးတွေရှိတဲ့အကြောင်းတွေပြောပြမလို့ကြိုးဆိုပါ